အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ဟင်းရဲ့ခုနှစ်သတိမှိုင်းတစ်ပတ်စာတဲတော်ပင်ရဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်က channel ကိုအိုးဆက်ခွင့်မနေရသေးဘူးဆိုရင်ဆက်ခွင့်လေးနှိပ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန်ဆရာကြီးလည်းလုပ်ပေးသွားကြပါအောင်နော်ကဲခုဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့ခေါင်းရသားကြီးများလည်းတစ်ပတ်စာတဲတော်ပင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားတင်အားပေးသွားကြပါအောင်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ကဲကျွန်တော်မိတ်ဆွေပေါင်းမင်္ဂလာပါကျွန်တော်ကျော်စင်ဖန်ရဲ့တစ်ပတ်စာပေးတင်စတင်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ပေးတင်ဟောပြောခြင်းကတော့နေ့လည်း7:00နာရီကနေပြီးတော့ညနေ3:00နာရီတွင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39 255 380 358အဲ့ဒီဖုန်းကိုဆက်ပြီးတော့နာမည်စင်ပေးလို့ရပါတယ်ဒီချိန်မှာတနင်္ဂနွေသားသမီးတွေရဲ့ယင်ထဲမှာပြဿနာတစုံတရာနဲ့ပတ်သက်ပြီးအခက်အခဲကြုံမှာအဲ့တော့ချင်းကျက်ကလက်အကျက်တဲတွေနဲ့ကြုံတွေ့ရမယ့်ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားပြေတော်နေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ငယ်စဉ်တောင်းကြီးကလေးဘွားကတန်ရုံးစဉ်ဖြစ်ရတဲ့သူတွေနဲ့ပြန်လည်ဆုံတွေ့ဖို့တူနဲ့တူအကူအညီကောင်းထောက်ပံ့ကောင်းတွေရရှိဖို့မိမိကလည်းသူ့ကိုအကူအညီတွေပေးနိုင်ဖို့အဲ့ဒါလိုဟာမျိုးကိုလည်းဒါကိုရရင်ထဲမှာမျောလင့်တောင်းတနေပါတယ်မမျောလင့်မဲနဲ့တင်းငွေသားသမီးတွေဘယ်လိုဟာမျိုးကြုံလဲဆိုလို့ရှင်တော့ငွေကြေးနဲ့ပတ်သက်ပြီးကြံဖန်ပြီးတော့များများဆဆဝင်လာတာမျိုးတွေကြုံတွေ့ရတဲ့အပြင်စီးစရာရင်ထားနဲ့ပတ်သက်ပြီးရရှိတာမျိုးပိုင်ဆိုင်တာမျိုးတွေကြုံတွေ့ရပါလိမ့်မယ်ဝင်လာတော့ရင်ထားများကလည်းကိုယ့်ကိုကောင်းကျိုးများစွာပြုတာမျိုးမခိုက်ဘူးအညံ့ခိုက်မရှိဘဲနဲ့ကိုယ်အနေရကင်းကင်းနဲ့ကိုလိုရခကြီးကိုပို့ဆောင်ပေးမယ်ရည်ရထားမျိုးဖြစ်တတ်တယ်အဲ့တော့ရစရာရှိသောငွေကြေးကိစ္စတွေနဲ့ပတ်သက်လို့ရှင်လေအဲ့တော့နှစ်ခါသွားပြီးတော့ပြောရတာမျိုးနှစ်ခါတောင်းရတာမျိုးအဲ့တလို့ဟာမျိုးတော့ကြုံရတတ်ပါတယ်ဗျစိတ်ညစ်စရာပုံပင်တော့ကအနေနဲ့ကတော့အကြောင်းအမျိုးမျိုးကြောင့်ကွဲကွာခဲ့တဲ့သူတွေနဲ့ပြန်လဲဆုံတွေ့ဖို့အတွက်စိတ်ညစ်ရတဲ့အတာကတကြောင်ရက်ဆိုင်ထားသောလုပ်ငန်းတွေပြန်လဲဦးတည်ပြီးတော့လုပ်နိုင်ဖို့ခြေဆက်နိုင်ဖို့အတွက်ကိုစဉ်းစားရင်းနဲ့စိတ်ညစ်ရတာတမျိုးအဲ့ဒါလိုဟာမျိုးစိတ်ညစ်စရာနှစ်မျိုးရှိတဲ့အပြင်ကျန်းမာရေးနဲ့ပတ်သက်ပြီးလို့ရှိရင်လည်းဒီလိုမျိုးတော့ပါများလာလို့ဖြစ်တတ်ပါတယ်ဗျငယ်ရွယ်တဲ့ကနေ့တွေသားသမီးတွေရဲ့ကန်စာတာမှာဆိုလို့ရှိရင်တော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်ဂျုံမဲ့ကိစ္စကိုမဂျုံအောင်ကိုအကောင်းဆုံးအဲ့ဒီကိုကိစ္စတွေအတွက်ကိုစဉ်းစားရတာမျိုးကြံစီရတာမျိုးတွေဖြစ်တတ်ပါတယ်။နောက်ပြီးတော့မနိုင်ဝင်ထမ်းရတဲ့အလုပ်မကျွမ်းကျင်တဲ့အလုပ်ကိုအစာပြုတ်ပြီးတဲ့အလုပ်တွေနဲ့ပတ်သက်လို့ရှင်လဲစိတ်ညစ်ပြီးတဲ့ဇာတ်တွေစိတ်ညစ်ဇာတ်တွေဖြစ်တတ်ပါလေဗျ။ချစ်ချင်းမေတ္တာနဲ့ပတ်သက်လို့ရှင်လဲအနောက်ရှက်တွေကြုံတွေ့ရတတ်တယ်။ဒီကာလအတွင်းမှာချစ်ချင်းမေတ္တာကတော့ဝမ်းသာစရာမရှိဘဲနဲ့စိတ်ညစ်ဇာတ်တွေအဖြစ်ကိုသူကပြောင်းလဲသွားတာမျိုးကြုံတွေ့ရပါကြုံတွေ့ရတတ်တယ်။အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ခကြီးနဲ့ပတ်သက်တဲ့ခကြီးကောင်းတွေသွားတဲ့အပြင်မိသားစုနဲ့ပတ်သက်လို့ရှင်ရင်နည်းနည်းလေးတူတနေရာကိုတနေရာအဲ့ဒါလိုဟာမျိုးတော့ရှိတတ်ပါလေအဲ့တော့နူးနူးတူတူချင်းချင်းနာနာတိုက်တဲ့ဝင်မရှိတာမျိုးတော့ကြုံတွေ့ရတတ်တယ်ကျန်တာအားလုံးအဆင်ပြေပေမဲ့အဲ့တော့မိသားစုပြဿနာတယောက်တနေရာစီဆိုတဲ့ကိစ္စတွေကြောင့်ပဲဒါအိမ်အောင်ရေးမှာအဆင်မပြေမှုတွေကြုံတွေ့ရတာမျိုးဖြစ်ပေါ်တတ်ပါလေကတိဝသနာပါလို့ထီလို့ခြင်းနဲ့တင်းငွေသားသမီးတို့ကတော့ရေစိတ်တွေနားမှာရှားကြည့်ပါရေမြများတုံးတဲ့နေရာရေတွေကျတဲ့နေရာချောင်းဆက်အဲ့လိုဟာမျိုးတွေမှာရှားကြည့်ပါအဲ့နေရာမှာကို့အတွက်အကျိုးပေးသောကဏ္ဍတစုံတရာတွေ့ရပါလိမ့်မယ်တဲ့ဗျာကိညာဏတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရာအနေနဲ့ကတော့အဝါရောင်ဖျောင်းတိုင်းတိုင်းမှာကိုဖြစ်ချင်သောဆန္ဒတွေရေးပြီးတော့ပူဇော်လိုက်ပါအဲ့တော့ကိုရဲ့တိတိပူဇော်လိုက်ပါအဲ့လိုဟာမျိုးပူဇော်လိုက်ပြီးဆိုတာနဲ့ကိုရဲ့ဉာဏ်ခိုက်တွေအားလုံးနဲ့ပြေပြောက်သွားမယ်လက်လာပါတွေလည်းသူမတူအောင်ပွင့်လန်းပြီးတော့ကောင်းကျိုးဖြာဖြာရရှိပါလိမ့်မယ်တဲ့ဗျာအခုတခါနာဇင်ယာမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တပတ်တာကတ်တယ်တနင်္လာသားသမီးတွေရင်ထဲမှာကိုယ့်ရဲ့မျှော်လင့်ချက်ရည်မှန်းချက်ဒီဝက်ချက်တွေနဲ့ပတ်သက်ပြီးရင်းရိုင်မှာလို့တိန်းဆောင်သွားမှာမျိုးမလွဲချော်သွားမှာမျိုးတွေမဖြစ်အောင်ငါဘလို့လုပ်ရင်ကောင်းမလဲဆိုပြီးတော့စဉ်းစားတွေးတော့နေပါတယ်မျောလင်တောင်းတရည်မှန်းချက်ကတော့အားလုံးနဲ့ချစ်ခင်ဖို့သင်ပြဖို့ချစ်ချင်ခင်မိသားစုဖြစ်ဖို့နောက်ပြီးတော့
ကိုယ့်ရဲ့ဘဝမှာကိုကပဲပေးနိုင်ဖို့ထူထမ်းနိုင်ဖို့အဲ့လိုဟာမျိုးကိစ္စတွေကိုဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတာနေပါတယ်မမျောလင့်ဘဲနဲ့ဘယ်လိုမှမကြုံဘူးလဲဆိုလို့ရှင်တော့လူနေမှုအစဉ်အတိုင်းမြင်မာတာမျိုးကြုံရတဲ့အပြင်ကိုကိုယ့်ရဲ့ဘဝမှာမကုံသိတာမကုံအောင်ချိုချမ်းမဲ့ချွေးတာမဲ့စူဆောင်းမဲ့ဆိုတော့အဲ့ဒီလိုအဖြစ်မျိုးအဲ့လိုအတွေးမျိုးတွေအခုလောလောဆယ်မှာဖြစ်ပေါ်နေရတတ်တယ်ကြုံရတတ်တယ်အဲ့တော့ငွေကြေးတွေနဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာအရန်ဝင်ပါလိမ့်မယ်ဝင်တဲ့ငွေကြေးတွေကလည်းအလဟတာမထွက်ဘဲနဲ့အဲ့တော့ကြကြနနအသုံးချခွင့်ရတာမျိုးကြုံတွေ့ရပါလိမ့်မယ်အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးဒီကာလအတွင်းမှာဆုံးဖြတ်ချက်တွေအရန်ကိုကောင်းပါတယ်စိတ်ညစ်စရာအနေနဲ့ကတော့ချိုချမ်းတဲ့ကိစ္စချွေတာတဲ့ကိစ္စအဲ့တလိုဟာမျိုးနဲ့ပတ်သက်ပြီးမြန်မြန်ဆန်ဆန်စုဆောင်းဖို့နောက်ပြီးတော့ကိုယ့်ရဲ့နောက်ကျောမှာရှိနေသောမိသားစုတွေနဲ့ပတ်သက်ပြီးပူပင်သောကိစ္စတွေပြည်လဲအောင်ဖြေရှင်းပေးနိုင်ဖို့အတွက်ကိုပဲကိုယ့်ရဲ့ယင်ထဲမှာစိတ်ညစ်နေရတဲ့အပြင်လုပ်ငန်းတစ်ခုဝင်ဝင်တစ်ခုနဲ့ဘဝမှာရပ်တည်နိုင်အောင်ကြိုးစားမယ်ဆိုတဲ့အတွေးတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့အသက်ကြီးကြီးလူတယောက်ရဲ့အောင်မြင်နေသောအသက်ကြီးကြီးလူတယောက်ရဲ့ကိုကြီးပံ့ပိုးမှုကြောင့်ဘဝမှာတိုးတက်ရာတိုးတက်ကြောင်းဖြစ်သွားပါလိမ့်မယ်အဲ့တော့သူကတော့ကို့ကိုအများသူငါလို့မဆက်ဆံဘူးသူကနည်းနည်းတော့မာရီကြောရီတော့ရှိမယ်ဒါပေမဲ့ကို့ဘောစေတနာမြစ်တာကတော့သူ့ရဲ့ယင်ထဲမှာပေါ်မပြနိုင်တော့အောင်ပဲများပြားတာမျိုးရှိပါတယ်အဲ့တော့သူကအပြောဆိုးပေမဲ့စေတနာကောင်းတဲ့သူပေါ့နော်အဲ့တလို့လူမျိုးရဲ့ကုညီမစားမှုကြောင့်ဘဝမှာတိုးတက်ရာတိုးတက်ကြောင်းလမ်းစာပေါ်ကိုရောက်ရှိသွားတာမျိုးအောင်မြင်မှုနဲ့နှီးကပ်သွားတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။ဒိန်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ရသမျှဝင်ဝင်နဲ့ပတ်သက်ပြီးအဲ့တော့မထိန်သိမ်းနိုင်တဲ့ကိစ္စကိုအကြောင်းပြုပြီးတော့တဦးနဲ့တဦးအဆင်မပြေမှုတွေဖြစ်တတ်ပါတယ်။အဲ့တော့သူကလည်းကို့ကိုအပြစ်တင်၊ကိုကလည်းသူ့ကိုအပြစ်တင်တဦးနဲ့တဦးအပြစ်တင်လို့ပြီးတော့မှမဟုတ်တော့တာမျိုးဖြစ်ပေါ်တတ်ပါတယ်။အဲ့တော့ပြည်ပြည်လဲလဲညီညီနိုင်နိုင်လေးနဲ့ရှေ့ဆက်မယ်ဆိုလို့ရှင်တော့အားလုံးအဆင်ပြေဖို့ရှိပါတယ်ဗျ။ကတိဝန္ဒနာပါလို့ဒီလိုကျင်းတဲ့တရင်လာသားသမီးတွေကတော့ကိုယ့်ရဲ့မိတ်ဆွေတဲမှာအရန်အောင်မြင်နေသောလူတစ်ယောက်ကလေးစားအားကြရသောလူတစ်ယောက်ကအမည်နာမကိုအတိတ်ကောက်ခြင်းအပြင်ကို့အတွက်အကျိုးပေးသောကဏ္ဍအဖြစ်ပြောင်းလဲသွားပါလိမ့်မယ်လေဗျာ။ကဉ္ဉာဏ်ဓာတ်တွေပြပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့အသက်ကြီးတဲ့အဖွားကိုတယောက်ကိုတစ်သီး၃မျိုးလူတန်းခြင်းအပြင်ကို့အတွက်ဉာဏ်ခတ်တွေလည်းပြပြောင်းမယ်လက်လာဘတွေလည်းရှင်လန်းသွားပါလိမ့်မယ်လေဗျာ။အခုတခါဆလနာစင်အမကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ကဲဆလပြီးတော့အင်္ဂါသားသမီးများအတွက်တပတ်တာကကြပါ။ဒါလေးနော်။ဒါလေးကဲအင်္ဂါသားသမီးတွေရဲ့ယင်ထဲမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးမိမိနှလုံးသားကိုမိမိရက်ဆက်စွာစရိပ်ပြချင်းနဲ့မလုပ်တဲ့အောင်မလုပ်ဘူးအရှက်တကွဲကျိုးနဲ့ဖြစ်မဲ့ကိစ္စတွေကိုငါရက်တန်းကရက်မယ်ဟဲ့ရှေ့ဆက်ရင်တော့ငါအတွက်စိုးကျိုးတွေလာနိုင်တယ်ဖြစ်နိုင်တယ်ဆိုတော့အကြောင်းညာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေပါလေမျောလဲတောင်းတရည်မှန်းချက်ကတော့မိသားစုတွေနဲ့ပတ်သက်ပြီးတကွဲတပြားဖြစ်မဲ့ကိစ္စအရှက်တကွဲကျိုးနဲ့ဖြစ်မဲ့ကိစ္စအပူပေါ်အပူဆင့်ပြီးတော့ပူပင်တော့ကများမဲ့ကိစ္စတွေကိုအဲ့တော့ငါဘလို့ကာကွယ်မလဲဘလို့ရှေ့ဆက်ပြီးအေးချမ်းအောင်လုပ်မလဲဆိုတော့အဲ့လိုမျိုးတာကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတနေပါလေ။ပူပင်သောကတွေထပ်ပြီးမကြုံအောင်မျောလင့်တောင်းတာပေါ့ဗျာ။အခုမမျောလင့်မဲဘယ်လိုအဖို့ကြုံမလဲဆိုလို့ရှင်တော့ပျော်ရွှင်စရာတွေကြုံရတဲ့အပြင်အဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ရှင်တဦးပေါ်တို့မြတ်တာစေတနာတွေနားလည်မှုအပြည့်နဲ့အဲ့လိုမိတ်ကောင်းဆွေကောင်းတွေရရှိတာမျိုးချစ်ရခင်ရတဲ့သူတွေနဲ့ဥမပွဲတိုက်မြစ်ပြတ်ဆုံးသောပုံစံမျိုးရေရှည်လက်တွဲရမယ့်အဖြစ်မျိုးတွေကြုံတွေ့ရပါလိမ့်မယ်။အားလုံးနဲ့အဆင်ပြေသိမ့်မြတ်သွားဖို့ပြထားပါလေ။ကဲစိတ်ညစ်စရာအနေနဲ့ကတော့အင်္ဂါသားသမီးတွေကအဝေးတနေရာကိုအချောင်းပြူပြီးတော့စိတ်ဆင်းရဲစရာဇာတွေဖြစ်တတ်တယ်စိတ်ပူပင်ဇာတွေဖြစ်တတ်တယ်စိတ်ဆင်းရဲတာနဲ့တဲ့စိတ်ပူရတာများပါလေစိတ်ဆင်းရဲတာနဲ့စိတ်ပူတာနဲ့မတူပါဘူးเนาะကဲငယ်ဝယ်တဲ့အင်္ဂါသားသမီးတွေကစားတာမှာဆိုလို့ရှိရင်တော့ဘောစာအာနာကြီးမားတဲ့လူတစ်ယောက်ကကိုညီမစားမှုကြောင့်ကိုယ့်ရဲ့ဘဝမှာတိုးတက်ရာတိုးတက်ကြောင်းဖြစ်ဖို့ပြောင်းလဲသွားပါလိမ့်မယ်လေဗျာပြင်ဟောနေတယ်ခဏနေမှပြန်ပြီးတော့ Hello?ပြင်ဟောနေတယ်ခဏနေမှပြန်ဆက်ပြီเนาะဟုတ်ကဲ့ဟုတ်ကဲ့ဒီအိမ်တော်ရှင်အင်္ဂါသားသမီးတို့ရဲ့ကန်စားတာမှာဆိုလို့ရှင်တော့ကိုယ့်ရဲ့အိမ်တော်ဘက်ကအောင်မြင်မှုကြောင့်ဘဝမှာတက်တောင်တက်တာနဲ့အေးရအေးကြောင်နေရဖို့အခွင့်အရေးတွေပေါ်လာပါလိမ့်မယ်ကြုံရပါလိမ့်မယ်တဲ့ဗျအဲ့တော့သားသမီးတွေနဲ့ပတ်သက်လို့ရှင်လဲသားကောင်းသမီးကောင်းယရနာတွေဒီကာလအတွင်းမှာသူတို့အတွက်ကြောင့်ကို့မှာစိတ်ချမ်းသာစရာတွေကြုံမယ်အဲ့လိုဟာမျိုးဝင်လာခဲ့ရင်တော့ကို့အတွက်အတိုင်းထက်အလွန်ကံကောင်းသောဘဝဖြစ်ကိုပြောင်းလဲသွားတာမျိုးကြုံတွေ့ရပါလိမ့်မယ်ထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ရ
ရင်ရထားတွေရက်ထားသောနေရာများမှာရှာကြည့်ပါအဲ့တော့ကိုဆိုင်ခဲ့ထားတဲ့နေရာကိုကားထားတဲ့နေရာကိုစပိန်ထားတဲ့နေရာစသည်အားဖြင့်အဲ့လိုဟာမျိုးကိုအမြဲတမ်းလိုလိုလက်ပေါ်တတိသွာလာတဲ့ရင်ထားတွေနဲ့ပတ်သက်ပြီးလို့ရှိရင်ရက်ထားသောနေရာများမှာရှာကြည့်ပါအဲ့ဒီနေရာမှာကို့အတွက်အကျိုးပေးသောကဏ္ဍတစ်စုံတရားတွေ့ပါလိမ့်မယ်။ကဲညံတာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ပင်မနွမ်းနေတဲ့သူတွေကိုချွေးထွက်များတဲ့သူပင်မနွမ်းနေတဲ့သူတွေတွေ့လို့ရှိရင်ရည်လှူခြင်းအဲ့တော့တက်စားနဲ့ပတ်သက်တာတွေလှူဒန်းခြင်းအဲ့ဒါလိုဟာမျိုးလုပ်ပေးမယ်ဆိုလို့ရှိရင်တော့ဒါကို့အတွက်ညံခိုက်တွေအားလုံးပြပြောက်ပြီးလက်လာပါဥမတူအောင်ရှင်လန်းသွားပါလိမ့်မယ်တဲ့ဗျာ။ဘုရားဆလနာဆရာမကတော့ဗုဒ္ဓသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ဘုဆက်လက်ပြီးတော့ဗုဒ္ဓဘုရားသာသမီများအတွက်တပတ်တာကတည်းကဗုဒ္ဓဘုရားသာသမီတွေရဲ့ယင်ထဲမှာကိုယ့်ကိုဒုက္ခပေးတဲ့လူကိုကလည်းစားချေဖို့လက်တုပ်ပြန်ဖို့အကြောင်းတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေပါလေ။မျောလင့်တောင်းတရည်မှန်းချက်ကစိတ်လေးစိတ်ပင်မကြုံအောင်အမားကင်းကင်းနဲ့ဘဝမှာရှေ့ဆက်နိုင်အောင်ဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတနေပါလေ။မမျောလင့်ပဲဘယ်လိုမှမကြုံမလဲဆိုလို့ရှင်တော့တဦးနဲ့တဦးမေတ္တာစင်မေတ္တာမှမဟုတ်ဘူး။ငါ့ကိုမချစ်ဘူး။ငါ့ကိုမေတ္တာမရှိဘူး။ငါ့အပေါ်ကိုသူရက်ဆက်တယ်ဆိုတော့အတွေးမျိုးတွေအဲ့လိုဟာမျိုးတွေနဲ့ကိုယ့်ကိုယ်ကိုဒုက္ခပေးတာမျိုးတွေဖြစ်တတ်ပါလေ။အဲ့တော့သူကောင်းကောင်းမကောင်းကောင်းကိုယ့်ဘက်ကကောင်းဖို့အရေးကြီးပါတယ်သူချစ်ချစ်မချစ်ချစ်ချစ်ကိုယ့်ဘက်ကချစ်နေဖို့အရေးကြီးပါတယ်အဲ့ဒါလေးသိရင်တော့ချစ်ဆက်မဲ့ဟာကိုလမ်းစာပွင့်သွားပါလိမ့်မယ်လေဗျာကဲစိတ်ကြီးစရာပူပင်တော့ကအနေနဲ့ကဆုံးရှုံးသွားသောငွေကြီးတွေငါဘလို့ပြန်ရအောင်လုပ်မလဲကုန်သွားသောအရာဝတ္ထုတွေပြတ်သွားသောအရာဝတ္ထုတွေမုန်းစရာကောင်းသောအရာဝတ္ထုတွေအဲ့ဒါလိုဟာမျိုးတွေနဲ့ပတ်သက်လို့ရှင်ရင်ပြန်လဲအစဉ်ပြေဖို့အတွက်ကိုပဲစိတ်ကြီးရတာမျိုးကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့ဗုဒ္ဓဘာသာသမီးလေးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့မိသားစုကိုအကြောင်းပြုပြီးတော့စိတ်ဆင်းရဲစရာတွေကြုံတွေ့ရတတ်တယ်။သင်ကန်းစာယူစရာတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ဗုဒ္ဓဘာသာသမီးငယ်ရွယ်တဲ့သူများကတော့ညဘက်အိပ်ရေးပြတ်တဲ့ယောဂအိပ်ရေးမဝတဲ့ယောဂအိပ်မပြောတဲ့ယောဂများဖြစ်ရတဲ့အပြင်ကိုယ့်ကိုဘေးပတ်ဝန်းကျင်ကမနာလိုမှုတွေနဲ့အဲ့တော့ကရုံးကြိုက်လောက်တာမျိုးအပြစ်ပြောတာမျိုးဝေဖန်တာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့ပတ်ဝန်းကျင်ကိုနည်းနည်းလေးဗီယူဆိုင်ပါသတိလဲထားပါလို့အကြံပေးခြင်းပါတယ်။ကဲအိမ်အောင်ရှင်ဗုဒ္ဓဘုရားသမီးတို့ရဲ့ကံစားတာမှာတဦးနဲ့တဦးဒေါသတန်ရန်လိုတန်အဲ့လိုဟာမျိုးတွေနဲ့ရှေ့ဆက်ရတဲ့အပြင်ဘဝနောင်ရေးအတွက်မသေးကြမရေရဆန္ဒဝါဖြစ်သောအိမ်အောင်ရေးတို့ဖြစ်သွားတတ်ပါတယ်အဲ့တော့တဦးနဲ့တဦးပြပြလဲလဲပြောမယ်ဆိုလို့ရှင်တော့အားလုံးအစဉ်ပြေသွားပါလိမ့်မယ်ဒေါသတန်ရန်လိုတန်တွေနဲ့ရှေ့ဆက်မယ်ဆိုလို့ရှင်တော့အဲ့တော့အက်ကွဲဖို့ပဲဖြစ်တတ်ပါတယ်ကဲဒီဝါသနာပါလို့ဒီလိုချင်တဲ့မိတ်ဆွေများကတော့နှစ်အစနှစ်အစုံနှစ်ကဏ္ဍများပါသောကဏ္ဍများကိုရှာပြီးတော့ထိုးပါညံတာတွေပြပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အဋိဋ္ဌံရှိရလောက်ဝင်လိုက်ပါအဲ့လိုမျိုးအဋိဋ္ဌံဝင်ပြီးတဲ့အချိန်ကနေစတင်ပြီးတော့ကိုယ့်ရဲ့ကံကြမ္မာထူးထူးခြားခြားကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာအခုတခါနားဆင်ရမှာကတော့ကြာတာပရိသတ်မိများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာကဲဂျာတာပရိသတ်သမီးများအတွက်ဂျာတာပရိသတ်သမီးတွေရဲ့ယင်ထဲမှာကိုတန်ရုံးစင်ကြီးမားတဲ့သူတွေကိုကူညီဖို့ပံ့ပိုးဖို့ထောက်ခံပေးဖို့အဲ့ဒါလို့နှီးမျိုးစုံနဲ့ကိုယ့်ဘက်ကကူညီနိုင်ဖို့အတွက်ကိုပဲအခုယင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလင့်တောင်းတရည်မှန်းချက်ကတော့ဘယ်ချိန်များငါ့ကိုဘသူအမြန်ပြဿနာရှာမလဲဘယ်ချိန်များမှများကန့်ဆိုးတာတွေကြုံမလဲဆိုပြီးတော့ဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတစိုးရိမ်ပူပန်မှုတွေဖြစ်နေရတတ်ပါတယ်မမျောလင့်မဲနဲ့ဘယ်လိုဟာမှကြုံမလဲဆိုလို့ရှင်တော့ဒီကာလအတွင်းမှာဂျာတာပရိသတ်သမီးတွေကအဝေးတနေရာကိုသွားဖို့အဝေးတနေရာမှာအလုပ်လုပ်ဖို့အဝေးတနေရာကိုစွန့်စားဖို့အဲ့ဒါလိုဟာမျိုးတွေနဲ့ပတ်သက်ပြီးဒါကိုယ့်ရဲ့ယင်ထဲမှာရည်ရွယ်ချက်ရည်မှန်းချက်ချရတာမျိုးအဲ့တော့အကောင့်တွေပေါ်သည်အဖြစ်လောက်ကင်ရတာမျိုးအဲ့ဒါလိုဟာမျိုးတွေဂျုံတွေ့ရပါလိမ့်မယ်အခုဒီချိန်မှာစိတ်ညစ်စရာနေနဲ့ဘာတွေဂျုံမလဲဆိုလို့ရှင်တော့စူဆောင်းထားသောဥစ္စာပစ္စည်းတွေဘယ်လိုဂုံလို့ဂုံမှမသိပဲဂုံရတာမျိုးနောက်တစ်ခုကအဝေးတနေရာကတရင်ကောင်းဆက်ွယ်ကောင်းတွေလိုချင်တာမျိုးရရှိတာရရှိခြင်းတာမျိုးတွေကိုဒါအဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာမျိုးဖြစ်ပေါ်ရတတ်ပါတယ်ဒီတော့ဟောတာလမိုင်းမကဘူးဘာလို့မှမသိကဲဂျာတာပရိသတ်သမီးငယ်ရွယ်တဲ့သူများဖို့ကတော့အဝေးတနေရာမှာထွက်ပြီးအလုပ်တွေလုပ်မယ်အောင်မြင်အောင်ကြိုးစားမယ်အဲ့တော့စူဆောင်းပြီးတဲ့အချိန်ကနေစတဲ့ပြီးတော့မိသားစုအတွက်ပဲဖြစ်စေရမယ်ဆိုတော့အတွေ့အကြုံဝင်လာတတ်တယ်ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့ကောင်းသောအပြောင်းလဲကံကြမ္မာတွေကြုံတွေ့ရတတ်ပါတယ်အိန်းတော်ရှင်ဂျာတာပိသာသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းများအကြံဉာဏ်ပေးတဲ့အတိုင်းပဲလောက်ကခံရတဲ့အတွက်ကြောင့်ထုံးပေါက်အောင်မြင်တာမျိုးကြုံတွေ့ရပါလိမ့်မယ်ကေတီဝါဒနာပါလို့ထီတို့ကျင်တဲ့မိတ်ဆွေတွေကတော့အလုတ်ကျန်းသမားတွေ
ရှိတတ်သောနေရာမျိုးအလုတ်ကျန်းသမားတွေအလုတ်လုပ်သောနေရာမျိုးမှာရှာကြည့်ပါအဲ့ဒီနေရာနားမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ရပါလိမ့်မယ်ညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့ကိုနေထိုင်သောပတ်ဝန်းကျင်ကိုတန့်ရှင်းရေးလုပ်မယ်အိမ်ကိုဆေးသုံးမယ်ဆိုင်ကိုဆေးသုံးမယ်အိမ်ကိုတန့်ရှင်းရေးလုပ်မယ်အခန်းကိုတန့်ရှင်းရေးလုပ်မယ်အဲ့ဒါလိုဟာမျိုးလုပ်လိုက်မယ်ဆိုလို့ရှင်တော့အញ្ញံခိုက်တွေအားလုံးပြေပြောက်ပြီးလက်လာပါပွင့်လန်းသွားပါလိမ့်မယ်လေဗျာဂုရခနာစင်အားမှာကတော့တောက်ကြသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်တပတ်တာကကြမှာတောက်ကြသားသမီးတွေရဲ့ယင်ထဲမှာအဝေးတနေရာကိုသွားဖို့သွားတဲ့မသွားတဲ့ချိန်ဆတာမျိုးအဲ့တော့သွားပြီးရင်လည်းနောက်ကိုပြန်လှည့်ဖို့လုံးဝမစင်စားတော့ဘူးရှေ့ဆက်ဖို့ပဲစင်စားတာမျိုးအဲ့တလူဟာမှုတွေဖြစ်တတ်တယ်တခုကိုလိုချင်တော့တခုကိုဆွန့်လောက်ရမယ်ဆိုတော့အတွေးမျိုးတွေအခုယင်ထဲမှာစင်စားတွေးတော့နေပါတယ်မျောလဲတောင်းတရီမန်းချက်ကတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ပဲကိုယ်တိုင်အောင်ပြင်ချမှတဲ့လူတွေမျိုးစသည်အားဖြင့်အဲ့တလူလူမျိုးတွေနဲ့ပတ်သက်ပြီးမကျင်မချမ်းဖြစ်စရာဒေါသထွက်စရာဝမ်းလဲစရာတွေနောက်ထပ်ထပ်ပြီးတော့မကြုံအောင်ဒါကိုယ့်ရဲ့ယင်ထဲမှာကိုစဉ်းစားချင်းချင်းစဉ်းကျင်ပြီးတော့ပြောမယ်ဆိုမယ်နေမယ်ထိုင်မယ်ဆိုပြီးတော့ဒါမျောလင်တောင်းတာနေပါလေမမျောလင်ပဲနဲ့ဘလို့ဟာမို့ချုပ်မလဲဆိုလို့ရှင်တော့ကိုယ့်ရဲ့ဘဝကံကြမ္မာသည်ကောင်းသောပြောင်းလဲခြင်းမျိုးကြုံတွေ့ရတဲ့အပြင်တဖြည်းဖြည်းနဲ့ဘဝကံကြမ္မာကောင်းတဲ့ဘက်ကိုဥတည်ပြီးတော့ရှေ့ဆက်ရတာမျိုးကြုံတွေ့ရပါလိမ့်မယ်ကဲစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့မျက်နှာပွင့်လန်းဖို့ကိစ္စမလုံသင့်သောကိစ္စတွေလုပ်ပြီးတဲ့ဆက်တဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုးကဲငယ်ရွယ်တဲ့တောက်ကြသားသမီးတို့ရဲ့ကန်စတာမှာဆိုလို့ရှိရင်တော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်ဂျုံတဲ့ကိစ္စကိုအဲ့တော့ကိုစင်ကျင်ပြီးတော့နေမယ်အမားကင်းအောင်ဘဝမှာရက်တည်မယ်ဆိုပြီးတော့မျောလင်းတောင်းတနေပါတယ်ဖုံးမခေါ်နဲ့လေလူလိုနားလေလေဟယ်လိုဟယ်လိုဆရာအေးလူလိုနားလေဖုံးမခေါ်နဲ့ဘေးတွေဟောနေတယ်ညနေဘယ်နိုင်ငံဖြစ်ဖြစ်စာပေမဆိုင်တုံးလေးကရှိနေကဲငယ်ရွယ်တဲ့မိတ်ဆွေများအတွက်ကတော့အနှောက်အယှက်ကင်းအောင်ကိုကိုကိုနေရမယ်အမားကင်းအောင်နေရမယ်ဆုံးဖြတ်ချက်တွေမှန်အောင်ကြိုးစားရမယ်အဲ့ဒါလိုဟာမို့လုပ်ပါအဲ့ဒါလိုဟာမို့လုပ်လိုက်မယ်ဆိုလို့ရှိရင်တော့လမ်းကြောင်းဖြောင်းသွားပါလိမ့်မယ်အဲ့ဒါလိုဟာမဟုတ်ဘူးဆိုလို့ရှိရင်တော့ကိုယ်ကောက်ပြီးတော့အဲ့တော့ဝင်ကဘာတဲ့ဝင်ရတယ်လို့ကိုဖြစ်သွားပါလိမ့်မယ်ကဲထီဝဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေမပြောခင်မှာအိမ်တော်ရှင်များကဲအိမ်တော်ရှင်များဖို့ကတော့တဦးနဲ့တဦးအောင်မြင်မှုတရမှုဆောင်ဖို့တဦးနဲ့တဦးအနိုင်ရဖို့အဲ့လိုဟာမျိုးတွေအတွက်ကိုပဲမစင်စားသင့်တဲ့ကိစ္စကိုစင်စားတယ်မလုပ်သင့်တဲ့ကိစ္စကိုလုပ်တယ်မဆုံးဖြတ်သင့်တဲ့ကိစ္စကိုမာနတွေနဲ့ဆုံးဖြတ်မိတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့မာနဆိုတာထားသင့်တဲ့နေရာထားပါမထားသင့်တဲ့နေရာမှာမထားပါနဲ့နော်ကဲဒီဝဒနာပါလို့ဒီထိုးခြင်းနဲ့တောက်ကြသားသမီးတို့ကတော့မိသားစုကိုစွန့်ခွာသွားတဲ့လူတယောက်ရဲ့အမည်နာမကိုအတိတ်ကောက်ခြင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍတစ်စုံတရာပြသွားပါလိမ့်မယ်။ညံတာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့မိသားစုလိုက်ခရီးသွားမဲ့ဟာမျိုးနောက်ပြီးတော့ဖျားဘူးထွက်မဲ့ဟာမျိုးအဲ့ဒါလိုဟာမျိုးကိုစားစရိတ်ခရီးစရိတ်လှူဒန်းပေးခြင်းအားဖြင့်ကို့အတွက်ညံခက်တွေအားလုံးပြပြောက်ကောင်းမွန်သွားပါလိမ့်မယ်ခင်ဗျာ။အခုတခါနားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆရာကြီးဖြစ်ပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့စနေသားမီးများအတွက်တပတ်တာကကြမှာစနေသားသမီးတွေရဲ့ယင်ထဲမှာဘာတွေစဉ်းစားနေလဲဆိုလို့ရှင်တော့ပူပင်တော့ကစိတ်ညစ်စရာတွေရှေ့ဆက်ပြီးတော့မလာအောင်ဒီချိန်ကနေစတင်ပြီးတော့အေးချမ်းသောဘဝအပူပင်ကင်းသောဘဝတစ်ခုရရှိအောင်ဖြစ်အောင်ကြိုးစားမယ်ဟဲ့ဆိုပြီးတော့အခုယင်ထဲမှာစဉ်းစားတွေးတော့နေပါတယ်ဟုတ်ချပေးလေမျောလင်တောင်းတရည်မှန်းချက်ကတော့အခုတို့ကင်းကင်းနဲ့ဘဝမှာအတန်ဝေးဝမ်းကြောင်းပြုဖို့ကိုပဲဒါကိုရဲ့ယင်ထဲမှာရှေ့ဆက်ဖို့အဲ့လိုဟာမျိုးမျောလင်းတောင်းတနေပါတယ်အမားနှစ်ခုကြားမှာအမှန်ဘက်ကိုဥတီပြီးတော့ရက်တည်နိုင်အောင်လို့ပဲကိုရဲ့ယင်ထဲမှာတာဆူနေပါတယ်အဲ့တော့ချက်ချင်းမြတာနဲ့ပတ်သက်ပြီးအထီးကျန်တဲ့ကိစ္စလောကမှာကိုနားမှာနွေ့နွေ့ထွေးထွေးချင်းချင်းနာနာမရှိဘဲနဲ့ကိုတူတဲ့လောကလည်းမှာရက်တည်ရမယ်အကြောင်းအရာတွေကိုအခုယင်ထဲမှာအဲ့လိုဖြစ်မှာကိုတွေးပြီးတော့ပြင်ဆင်ဖို့အဲ့ဒီအကြောင်းအရာတွေကိုစဉ်းစားနေပါတယ်အခုမမျောလင်ပဲနဲ့ဘယ်လိုဟာကိုကြုံမလဲဆိုလို့ရှင်တော့တလောကလုံးအံ့ဩသွားလောက်အောင်ကိုယ့်ရဲ့ဘဝမှာကောင်းသောအခြေအနေတရက်ကိုပြောင်းလဲတာမျိုးဖြစ်ပါလိမ့်မယ်အဲ့ဒါကလည်းဝိဇ္ဇာတွေသူတော်စင်တွေကုညီမဆလိုက်တယ်လို့မျိုးဘဝမှာထူးထူးခြားခြားပြောင်းလဲမှုတွေကြုံရပါလိမ့်မယ်အဲ့
တော့စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့လက်ရှိနေရာဘေးပတ်ဝန်းကျင်မှာကိုယ်ကိုမနာလိုတဲ့သူတွေအနှောက်အယှက်မျိုးစုံဒုက္ခပေးတာမျိုးအဲ့လိုဟာမှုတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်။ဖုန်းခေါ်ပြီးဖုန်းပြန်ချပေးလေ။ဖုန်းချလိုက်။စိတ်ညစ်စရာအနေနဲ့ကတော့ငယ်ရွယ်တဲ့စနေသားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့ကိုယ့်ရဲ့ဘဝကံကြမ္မာကောင်းသောပြောင်းလဲတိုးတက်ခြင်းပျော်ရွှင်စရာဘဝလေးတွေဒီချိန်ကနေစတင်ပြီးတော့ဖြစ်ပေါ်သွားပါလိမ့်မယ်တဲ့ဗျာ။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အောင်မြင်မှုကြီးကြီးမားမားရရှိမယ်ငွေကြေးလားချစ်ချင်းမြတ်တာလားလောကမှာပျော်ရွှင်စရာတွေလားကိုတန်းတားလိုက်ပါတန်းတားတဲ့အရာတွေကိုစီကိုရောက်လာပါလိမ့်မယ်တဲ့ဗျာ။ဟယ်လိုဒီဘက်စာပင်နေဟောနေလို့ခဏနေမှပြန်ဆက်ပြီနော်။ဟုတ်ပါပါခင်ဗျာ။ကဲအဲ့တော့စနေသားသမီးများဓိဝဒနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကတော့ကားအနဲ့ရောင်တွေရဲ့ကနန်းနံပါတ်တွေကိုအတိတ်ောက်ချင်းအားဖြင့်ကို့အတွက်အကျိုးပေးသောကနန်းတစုံတွေရာဖြစ်သွားပါလိမ့်မယ်။ကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့ရှောက်သီးတလုံးကိုမြတ်စွာဘုရားမှာထူတမ်းမယ်။သို့မဟုတ်ရှောက်သီးတို့လူမယ်ကိုယ်တိုင်လည်းစားမယ်။အဲ့ဒါလိုဟာမျိုးလုပ်ပေးလိုက်မယ်ဆိုလို့ရှင်တော့ကန်ဆာတာညှိုက်ခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်ကျွန်တော်ရဲ့တပတ်စာပေးတင်ကိုဒီမှာပဲညီကုန်းချုပ်ပါပြီ။ကျွန်တော်မိတ်ဆွေများအားလုံးကျမ်းမာချမ်းသာလို့ရဆန္ဒပြည့်စုံပါစေ။ကဲဒီလောက်ပါပဲနော်။အားလုံးတက်တာ